ချီဝင်းငယ်ကမြန်မာနိုင်ငံအတွင်းမှာရှိတဲ့SPNCYN ကုမ္ပဏီရဲ့ပထမဦးဆုံးသောရေအားလျှက်စစ်စီမံရေးဖြစ်ပါတယ်။ချီဝင်းငယ်ရေအားလျှက်စစ်ဆက်ရုံမှာမြန်မာနိုင်ငံကချင်ပြည်နယ်ချီဝင်းမြို့ရဲ့အရှိတောင်ဘက်နန်းဟူရွာနေထိုင်မှာတည်ရှိပြီးချီဝင်းမြို့နယ်၆မိုင်မြေကြီးနားမြို့နယ်၆၃မိုင်အကွာမှာတည်ရှိပါတယ်။အဆိုပါရေအားလျှက်စစ်ဆက်ရုံကို2019ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီး2019ခုနှစ်စက်တင်ဘာလမှာလျှက်စစ်တပ်အားစတင်ပို့လွှတ်နိုင်ခဲ့ပါတယ်။လက်ရှိမှာတော့မြေကြီးနားမွန်ကြီးမိုးကောင်းနဖာစတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေဖြစ်တဲ့ဒေသများကိုလျှက်စစ်တပ်အားပို့လွှတ်ပေးလျက်ရှိပါတယ်။လျှက်စစ်တပ်အားစတင်ပို့လွှတ်တဲ့အချိန်ကစပြီးလျှက်စစ်တပ်အားထုတ်လွှတ်မှုပမာဏမှာ2019ခုနှစ်ကနေ2019ခုနှစ်နိုဝင်ဘာလ30
ဒေသခံပြည်သူတွေအတွက်ပုံမူတက်တာတဲ့ဇင်းနှုန်းနဲ့လျှက်စစ်တအားကိုအထုံးပြူလာနိုင်ခဲ့ပါတယ်။လျှက်စစ်တအားပေးဆက်ရုံကိုဒီဇိုင်းရေးဆွဲထားတဲ့နှင်းစင်ထုတ်လုပ်မဲ့လျှက်စစ်ပမာဏနဲ့နိုင်ရှင်လိုက်မယ်ဆိုရင်အလွန်ကြီးမားတဲ့ကွာဟချက်ရှိနေပါသေးတယ်။အခုလက်ရှိတအားလိုင်းကတ်တက်ချက်ကြောင့်လျှက်စစ်တအားပေးဆက်ရုံမှာ7လုံးသာလဲပတ်ဖို့လိုအပ်ပါတယ်။7လုံးလုံးအပြည့်ဝလဲပတ်နိုင်မယ်ဆိုရင်တော့ချီဝင်ငယ်ရရန်လျှက်စစ်ဆက်ရုံကနိုင်ငံတော်အတွက်အားကိုးရလောက်တဲ့လျှက်စစ်အရင်းမြစ်နဲ့အာမခံမှုပေးနိုင်ပြီး16သိန်းခန့်ရှိတဲ့အများပြည်သူအတွက်လျှက်စစ်သုံးဆွဲမှုပြဿနာကိုလည်းဖြေရှင်းပေးနိုင်မှာဖြစ်ပါတယ်။အခက်အခဲမျိုးကြောင့်ကချင်ပြည်နယ်ရဲ့တရားဖြန့်ဖြူရေးကွန်ရက်ကနိုင်ငံတော်တရားဖြန့်ဖြူရေးစနစ်နဲ့ချိတ်ဆက်ဖို့မိုင်ပေါင်း190ကျော်ရှိတဲ့အတွက်ချီဝင်ငယ်စီမံကိန်းကတရားဖြူဝမထုတ်လို့ရသေးတဲ့အတွက်ကြောင့်ယူနစ်သိန်းပေါင်း 2,000 ပဲထုတ်နေရပါတယ်။ကျန်နေတဲ့ယူနစ်သိန်းပေါင်း 4,000 ကိုပြည်သူတွေမသုံးဆွဲနိုင်သေးပါဘူး။လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကပြည်သူတွေရဲ့စံနှုန်းအတိုင်း2030ခုနှစ်မှာတရားရဂိုင်းနှုန်းမီလီယံရည်မှန်းချက်စီကိုတက်တက်ကြွကြွချေတက်နေပါတယ်။ SBIC နဲ့အတူဓာတ်အားလိုက်တိဆောက်ပြီးကချင်ပြည်နယ်ဓာတ်အားကွန်ရက်နဲ့နိုင်ငံတော်ဓာတ်အားကွန်ရက်အပြန်အလှန်ချိတ်ဆက်ဖို့ဆောင်ရွက်နေပါတယ်။လက်ရှိတိဆောက်ဖို့စီမံထားတဲ့ဓာတ်အားလိုက်မှာဝိုင်းမော်ကနေနဘာအထိ 230kV ဓာတ်အားလိုက်စီမံကိန်းဖြစ်ပြီးစုစုပေါင်းအစီက 139.6 မိုင်ရှိပါတယ်။ဓာတ်အားလိုက်မှာကချင်ပြည်နယ်မြေကြီးနားခရိုင်ဝိုင်းမော်မြို့မြေကြီးနားမြို့မိုးကောင်းမြို့မိုးညင်းခရိုင်မိုးညင်းမြို့စုစုပေါင်းကြေးရွာအုပ်စု40ခု၊စကိုင်းတိုင်းကတားခရိုင်အင်းတော်မြို့နယ်ကြေးရွာအုပ်စု8ခုကိုဖျက်ဆီးသွားမှာဖြစ်ပါတယ်။ယခု 230kV ဓာတ်အားလိုင်းတည်ဆောက်ရေးလုပ်ငန်းစဉ်မှာ double circuit 230 kV line 138 မိုင်၊ single circuit 132 kV line 17မိုင်၊ double circuit 130 kV line 49မိုင်တို့ပါဝင်ပါတယ်။စီမံကိန်းစတင်ဖော်ဆောင်တဲ့အချိန်ကစပြီးလွှဲပြောင်းပေးအပ်တဲ့ကာလအထိလုပ်ငန်းကာလမှာ18လခန့်ဖြစ်ပြီးတိဆောက်ပြီးတဲ့နောက်မြန်မာနိုင်ငံလျှက်စစ်နယ်စွမ်းအင်ဝင်ကြီးဌာနကိုစီမံအုပ်ချုပ်ဖို့လွှဲပြောင်းပေးအပ်သွားမှာဖြစ်ပါတယ်။လက်ရှိမှာတော့ဆောက်လုပ်ရေးလုပ်ငန်းမှာလက်တွေ့စုံစမ်းစစ်ဆေးမှုနဲ့အများပြည်သူသဘောထားကောက်ခံမှုလုပ်ငန်းတွေလှုပ်ဆောင်ပြီးဖြစ်ပါတယ်။ဒါ့အပြင်လုပ်ငန်းပေါ်အများပြည်သူသဘောထားကောက်ခံမှုကို6ကြိမ်ကျင်းပခဲ့ပြီးအဓိကအားဖြင့်ဒေသခံအစိုးရအဖွဲ့ NGO နဲ့ဒေသခံပြည်သူများကိုစားပြုတဲ့အုပ်စု3စုပါဝင်ပြီးတက်ရောက်သူ254ဦးပါဝင်ခဲ့ပါတယ်။တဘောရာကောက်ခံမှုရလက်အရာပြည်သူတွေက230ဓာတ်အားလိုင်းဆောက်လုပ်ရေးစီမံကိန်းကနေပြီးရဲစစ်တပ်အားထောက်ပံ့ပေးမှုအလုပ်ကိုင်ခွင်လန်းဖန်တီးပေးမှုလုပ်ငန်းဖွံ့ဖြိုးတိုးတက်မှုမြင့်တင်ရေးဒေသခံစီးပွားရေးကောင်းမွန်စေမယ်ဆိုတဲ့မျှော်လင့်ထားမှုတွေရှိနေကြပါတယ်။230ဓာတ်အားလိုင်းတိဆောက်ပြီးတဲ့နောက်ကချင်းပြည်နယ်မှာရှိတဲ့ဓာတ်အားလိုင်းတွေကိုနိုင်ငံတော်မဟာဓာတ်အားလိုင်းကွန်ရက်နဲ့ချိတ်ဆက်နိုင်မှာဖြစ်ပါတယ်။၎င်းဓာတ်အားလိုင်းတည်ဆောက်ရေးလုပ်ငန်းပြီးစီမယ်ဆိုရင်ချီဝင်ငယ်စီမံကိန်းကထုတ်လုပ်တဲ့လျှက်စစ်ဓာတ်အားယူနစ်သိန်းပေါင်း 6,000 ကိုနိုင်ငံတော်ဓာတ်အားဖြန့်ဖြူးရေးစနစ်မှာထည့်ဝင်ပြီးဓာတ်အားယူနစ်သိန်းပေါင်း 6,000 က 2018-2019 ခုနှစ်မှာတနင်္ဂနွေလုံးလျှက်စစ်ဓာတ်အားသုံးဆွဲမှုရဲ့300ခန့်လောက်ဖြစ်ပါတယ်။ဒါ့အပြင်နိုင်ငံတော်ဓာတ်အားဖြန့်ဖြူးရေးစနစ်ကမြန်မာပြည်မြောက်ပိုင်းဒေသလျှက်စစ်ဖွံ့ဖြိုးမှုအတွက်လည်းပြန်လည်ထောက်အကူပြုပေးနိုင်ပါတယ်။